မာတန်ရှုံးမြင့်တန်ကြားနဲ့ဂျပန်နိုင်ငံကအနုပညာရှင်အဖွဲ့တို့ပူးပေါင်းစီစဉ်တင်ဆက်မယ်နိုင်ငံတော်တန်ဆောင်တီးဝိုင်းကို ဖေဖော်ဝါရီလ6ရက်နေ့မှာနေပြီးတော့ကအမိုင်စီတီ2မှာကျင်းပမှာဖြစ်ပြီးဖေဖော်ဝါရီလ9ရက်နေ့မှာတော့ရှန်ကုန်မြို့ကအမျိုးသားအကားစားရုံမှာကျင်းပဖြော်ပြပေးသွားမှာဖြစ်ပါတယ်ဇန်နဝါရီလ29ရက်နေ့ကရှန်ကုန်မြို့နိုဗိုဒေဟိုတယ်မှာနိုင်ငံတော်တန်ဆောင်တီးဝိုင်းဖြော်ပြပေးသွားဖို့ရှိနေတာနဲ့ပတ်သက်ပြီးဒေသရှင်လင်ပွဲပြုလုပ်ခဲ့တာပါဒီ ကလစစ်ကမျိုးစစ်ပါတယ်ပြီးရင်ဗမာတချင်ပေါ့နော်မြန်မာစစ်ရင်မြန်မာရှိခဲ့ဗမာတချင်ဆိုတာပါတယ်ပြီးဆိုတော့သူပြောခဲ့တဲ့ဟိုနွားရိုင်းကျွဲရိုင်းတပ်ပွဲရဲ့အောင်မြင်တဲ့တချင်တွေပါတယ်အဲ့တော့ဩကေဆိုတော့များတော့အဖြစ်တော့နိုင်ငံတကာမှာသူအင်္ဂါဆုံးအောင်ဆိုရင်တော့ခွာရီထဲတယ်ပေါ့အခုဒါကျွန်တော်တို့အခုဒီဖြော်ပြပွဲမှာလည်းခွာရီပါပါလိမ့်မယ်နိုင်ငံတော်တန်ဆောင်တီးဝို
န္ဓာစိတ် D1 အဖြစ်စတင်တည်ထောင်ဖွဲ့စည်းခဲ့တာဖြစ်ပါတယ်ကျွန်တော်ယဉ်ကျေးမှုတက္ကသိုလ်ကအဲချောင်းဆင်းလာတဲ့ပညာရှင်တွေပါတယ်နောက်ပြီးတော့ဒီဗမာပြည်မှာရှိရဲ့ကြည်လီစတီဝိုင်းပေါ့စတီဝိုင်းဒုတိယပညာရှင်တွေပါအဲ့ဒါတွေနဲ့ပေါင်းပြီးတော့အရင်ဆုံးဒါမြန်မာတန်တဲ့ရုပ်မြင်တန်ကြားမှာနိုင်ငံတော်တန်ဆုံး D1 ဆိုတော့စပြီးတော့အရာကြီးဖွဲ့စည်းတာပေါ့ပြီးရဲ့ခါကြတော့မှလုံထုံးလုံနေရဒါဝန်ထမ်းတွေခန့်ရတယ်အဲနောက်ပြီးတော့မြန်မာတန်ရဲ့ဝန်ထမ်းအဖြစ်ဒါနိုင်ငံတော်တန်ဆုံး D1 ဌာနစိတ်ဆိုပြီးတော့အဲ့လိုမျိုးတည်ထောင်ခဲ့တယ်နိုင်ငံတော်တန်ဆုံး D1 နဲ့အတူဂျပန်နိုင်ငံကဂီတပညာရှင်မစ္စတာယာမာမိုတိုဦးဆောင်ပြီးဂီတမှုအဖြစ်စီစဉ်တင်ဆက်ကူညီပေးသွားမှာဖြစ်ပါတယ်။ D1 အတွက်လိုအပ်တဲ့ဒုတိယပစ္စည်းတွေကိုလည်းမစ္စတာယာမာမိုတိုဦးဆောင်တဲ့အနုပညာရှင်အဖွဲ့ကဒေါ်လာ900ထောက်ပံ့လှူဒါန်းပေးသွားမှာလည်းဖြစ်ပါတယ်ခင်ဗျာ။